online ကနေအလုပ်တွေလုပ်ဖို့အကင်ပတ်တွေနဲ့အမြင်အဆက်အသွယ်ပြည့်ရှိနေဖို့လိုတာပေါ့ဒါပေမဲ့ screen time တွေအရမ်းများလာရင်နှလုံးကညောင်းညာလာတယ်လေညောင်းညာနေတဲ့နှလုံးချေလေးအေးများစေဖို့ video တို့ခုညောင်းညာမှုကနေနှလုံးတိုင်းအတွက်နေ့စဉ်သူမျက်စင်အားစေ video တို့ခုကမ္ဘာနံပါတ်1အမှတ်တစိမျက်စင်အားစေ